ਹੈਲੋ ਅਗੂ ਬੈਵਾ ਬੜੋ ਲਾ ਕੇ ကိုယ်တော့လည်းမကြည့်ရသေးဘူးကိုတော့ဟိုဟာဆုံးသာကြွားပါတယ်ဗျာဟိုဟာပြောတယ်မှာပြင်တာတော့ပြီးကြမ်းလာတော့မယ်ပြီးတော့လည်းကျွန်တော်ပြောလိုက်ပဲလေအဲ့ကြမ်းလေးတော့ပြီးဒီပေးပြန်တော့ပေးပြန်လာတော့ကြောင်းမယ်ကြွားမယ်နေနေကြောင်းဟုတ်ကဲ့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 ဟုတ်ကဲ
谁出来的？谁出来的？啊，没搞明白了。谁出来的？谁出来的？啊，没搞明白了。咋买账呢？别说你吧，都是，别说你吧，都。我这个不要你吧，我觉得反正都是你的。